Aloe Minglava, Myanmar Cockfighting fan and a Josubare, General YouTube channel Lego, subscribe below Divaga, subscribe below Gaby Bayan, down so about it, Kamia, General video a did the 90 hour, Binaga Colon Legule, Nate Be Dodger, Kamia. ကျမအတွက်ဆေးဘက်ဝင်အပင်အဖြစ်အထောက်အကူဖြစ်စေသောရှားဆောင်လက်ပတ်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမအတွက်ရှားဆောင်လက်ပတ်အသုံးပြုခြင်းသည်စိတ်ဝင်စားစရာအကြောင်းအရာတစ်ခုဖြစ်ပါတယ်။ရှားဆောင်လက်ပတ်ကိုရေတကာလန်လျင်လက်ဖက်ရည်စွန်း3စွန်းသို့မဟုတ်4စွန်းတိုက်ပါကအစာမကြေဖြစ်ခြင်းကိုကာကွယ်ပေးပြီးကြီးထွားနှုံးလဲမြန်စေပါတယ်။ကျမတွင်ကျန်းမာရေးကောင်းမွန်စေရန်ဗီတာမင်များဓာတ်သတ္ထုများနှင့်အင်ဇိုင်းများကျွယ်ဝပါတယ်ဗီတာမင် A ဗီတာမင် B1 B2 B3 B5 B6 B12 ဗီတာမင် C နှင့် E တို့ကိုရှားဆောင်လက်ပတ်တွင်လည်းတွေ့နိုင်ပါတယ်အချို့သောကြက်များသည်ရှားဆောင်လက်ပတ်ကိုစားတော်လဲအချို့ကြက်များကသူတို့စားနေကြအစာမဟုတ်ပါကစမ်းသပ်ကြည့်ကြည့်ရပါမယ်သူတို့မစားရင်တော့ရေနဲ့ဖြော်ပြီးတော့တိုက်ကျွေးတင်ပါတယ်အကယ်၍မိတ်ဆွေတို့၏ကြက်များမှာတိုက်ခိုက်ထားတဲ့ဒဏ်ရာများသို့မဟုတ်ချစ်ရာများပေါ်မှာအနှစ်ကိုရေဖြော်၍အနာပေါ်သို့ဓာတ်ရိုက်ညှစ်ပေးယုံဖြင့်အသုံးပြုနိုင်ပါတယ်ရှားဆောင်လက်ပတ်မှာသဘာဝပဋိဇီဝဈေးလည်းဖြစ်ပါတယ်ဒါကြောင့်ကျန်းမာရေးကောင်းစီရန်ရှားဆောင်လက်ပတ်ဖြော်ရည်ကိုကြက်တောက်ရည်တဲ့သို့ထည့်ပေးတင်ပါတယ်မန်နူကပြားရည်လက်ဖက်ရည်စွန်းတစွန်းတောင်မှသူတို့အတွက်အန်ဩဘွယ်ရာများပြုလုပ်ပေးနိုင်ပါတယ်။တင်းဤချက်များနေထိုင်မကောင်းပါကနောက်ထပ်အရာတစ်ခုလည်းဖြစ်ပါတယ်။ရှားဆောင်လက်ပတ်၏ဈေးမြင့်ဖြစ်သောအာဖရိကတွင်ဈေးအလွန်ကြီးပါတယ်။ဒေသခံလယ်သမားများက၎င်းတို့၏ကြက်မွေးမြီနှင့်ကျန်းမာရေးအတွက်ရှားဆောင်လက်ပတ်ကိုအားကိုးအားထားပြုနေရပါတယ်။အထူးသဖြင့်ကော်စီတိုင်စစ်ယောဂမားရီယောဂနှင့်နျူကာဆယ်ဒစီလိုယောဂများအတွက်ကုသရန်ဖြစ်ပါတယ်။အရွက်ကိုယူ၍ချိတ်ချင်းတောက်ရည်တဲ့သို့ထည့်ခြင်းဖြင့်ယောဂများပျောက်ကင်းနိုင်ပါတယ်။ရှားဆောင်လက်ပတ်ဖြင့်ကုသပေးမှုကြောင့်9ရက်အတွင်းလျင်မြန်စွာကြက်များပြန်လည်ကောင်းမွန်နိုင်ပါတယ်။ကြက်များကော်စီတိုင်စစ်ယောဂအတွက်ကုသရန်အကောင်းဆုံးရလဒ်မှာရေတကာလန်တွင်ရှားဆောင်လက်ပတ်အရေးလက်ဖက်ရည်စွန်း3စွန်းထည့်ပေးရပါမယ်။ကျက်များအတွက်ရှားဆောင်လက်ပတ်ကိုလိမ့်စေအဖြစ်သာမကစီးပွေဝင်စေကူတာမှုကိုလည်းအသုံးပြုနိုင်ပါတယ်။ကျက်များအတွက်ရှားဆောင်လက်ပတ်ကဘေးထွက်ဆိုးကျိုးလုံးဝမရှိပါဘူး။ရှားဆောင်လက်ပတ်ကိုအလွယ်တကူရရှိစေဖို့တင်ဤအိမ်သို့မဟုတ်ဥယျာဉ်ခြံဝင်းထဲမှာအိုးဖြင့်အလွယ်တကူစိုက်ပျိုးနိုင်မှာကြောင်းတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ချက်နဲ့ပတ်သက်ပြီးဘုသူတာများကိုအမြဲတမ်းတင်ဆက်ပေးမှာမို့ကျွန်တော်ရဲ့ YouTube channel လေးကို subscribe ပြုလို့ရသေးပါက subscribe ပြုလို့ပြီးတော့ပါလို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအားလုံးပဲစိတ်ကြမ်းမှခြင်းကိုယ်ကြမ်းမှခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ